နေစဉ်ဝတ်ပျောကိုးကွယ်ခြင်းယေရှုအနေရရှိသည်သူ၏အောင်ပွဲကိုစင်နှွဲခြင်းမေလတရက်သူ၏ကြွလာခြင်းလူသားသည်ကြီးစွာသောဘုံတကူအာနုဘော်ကိုဆောင်ရက်မိုးတိမ်ကိုစီး၍ကြွလာတော်မူသည်ကိုမြင်ရကြလိမ့်မည်ကျွန်ုပ်သည်တန်လွင်တောင်ပေါ်မှရပ်နေခဲ့၍၎င်းနေရာမှရှုမျောခြင်းသည်ကျွန်ုပ်၏အသက်ရှူခြင်းကိုပင်ရက်တက်မတန်ဖြစ်စေခဲ့သည်သူနေရာမှာဂျူရူ၏တင်ကြိုင်းတစ်ခုရှိ၍ထောင်ပေါင်းများစွာသောကိုများမှပိမှန်တော်ကိုအထက်စီးမှမြင်ရနိုင်သည်အချူကျန်းတက်များကထူနေရာရှိအစောဆုံးသောမြုပ်နှံတကြူချင်းများသည်လွန်ခဲ့သောနှစ်ပေါင်း3000ကဖြစ်ခဲ့သည်ဟုယုံကြည်ကြသည်အမှန်တကယ်ပြင်ထူတင်ကြိုင်းသည်ဒုတိယပိမှန်တော်ရှိသည့်အတော်တွင်နှင့်ယေရှုသက်ရှိထင်ရှားခဲ့စေမှကတည်းကရှိခဲ့ပြီဖြစ်သည်ဤနေရာသည်ရှေးအကြဆုံးနှင့်အရေးကြီးဆုံးကျူးတင်ကြိုင်းဖြစ်၍၎င်းမှပြိမှန်တော်ကိုအထက်စီးမှမျောကြည့်ပြီးသူ၏ဒုတိယအကြိမ်ကြွလာခြင်းအကြောင်းနှင့်နောက်ဆုံးကာလအကြောင်းကိုပြောပြရန်ယေရှုကဤနေရာကိုရွေးချယ်ခဲ့ခြင်းသည်ကျွန်ုပ်၏စိတ်နှလုံးကိုညှို့ယိုဖန်ဆန်းနေပါသည်ယေရှုသည်တောင်ပေါ်မှရှိနေစဉ်သူ၏တပည့်တော်များသည်ပြိမှန်တော်ပျက်စီးခြင်းအကြောင်းရှမသည်အခန်းကြီး24အငယ်1နှင့်သူ၏ပြန်ကြွလာခြင်းနှင့်နောက်ဆုံးသောကာလကပ္ပ၏အဆုံးသတ်သောအကြောင်းကိုမေးမြန်းရန်သူထံသူလာခဲ့ကြသည်ဇက်ခရီအခန်းကြီး14အငယ်၄တွင်ဖော်ပြထားသောအနာဂတ်ဟောချက်တစ်ခုတွင်တန်လွင်တောင်ကိုဖော်ပြထားသည်ထိုနေ့ရက်၌ခြေတော်သည်ယေရုရှလင်မြို့အရှိတန်လွင်တောင်ပေါ်မှရပ်၍တန်လွင်တောင်သည်အရှိဖက်မှအနောက်ဖက်တိုင်ကောင်အလယ်၌ကွဲသဖြင့်အလွန်ကြီးသောကျိုင်းဖြစ်လိမ့်မည်ယခုယေရှုသည်တန်လွင်တောင်ပေါ်ရှိရှေးဟောင်းတင်ကြန်းအရှိမှရှိနေပြီးခန္ဓာထေဝါသောပိမှန်တော်ကိုအပေါ်စီးမှကြည့်နေကဤနေရာကိုအတိအကျရွေးချယ်၍ပိမှန်တော်ပျက်စီးခြင်းနှင့်အရေးကြီးဆုံးဖြစ်သောနမိတ်လက္ခဏာနှင့်သူ၏ကြွလာခြင်းအကြောင်းကိုဆွေးနွေးပါသည်ဤအချိန်တွင်တပည့်တော်တို့သည်ထိုအဖြစ်အပျက်နှစ်ခုကိုမခွဲခြားတတ်ခဲ့ပါနှစ်ခုလုံးသည်သူတို့အတွက်အတူတူဖြစ်သည်ဟုထင်ခဲ့ကောင်းထင်ခဲ့လိမ့်မည်သခင်ယေရှုသည်နှိမ့်ဆက်ငင်ပန်းခြင်းစစ်ပွဲများပယောဖက်အတုအယောင်များစသည်တို့ကိုဖော်ပြပြီးသောနောက်ဤနာခြင်းမှုခစ်ကြီးသည်သူ၏ဒုတိယအကြိမ်ကြွလာခြင်းနှင့်မိခဲ့သောအဆုံးသတ်မေကိုဖော်ပြပါသည်သူ၏ကြွလာခြင်းကိုဂရိပါတာအဖျင်ပရောစီယာဖြစ်၍ဤဟောပြောချက်ထဲမှ3ကြိမ်အသုံးပြုခဲ့ပြီးရှမာသည်အခန်းကြီး24အငယ်29 30 39အချာခရစ်ဝင်ကြများတွင်မပါရှိပါပရောစီအားသည်ခေတ်ဆက်ဆက်ခရီးရန်တို့၏မြင့်မြတ်သောမျောလင့်ခြင်းဖြစ်လာခဲ့သည်ဓမ္မတိကျမ်းတွင်မျောလင့်ခြင်းဆိုသည့်စကားလုံးကိုအာမခံချက်၏အတိတ်ပဲဖြင့်အသုံးပြုထား၍အင်္ဂလိပ်ဘာသာဖြင့်ဤအရာဖြစ်ပျက်လိမ့်မည်ဟုငါမျောလင့်သည်ကဲ့သို့ဆိုလိုသည့်အတိတ်ပဲမဟုတ်ဘဲ၎င်းအရာသည်ဖြစ်ကိုဖြစ်မည်ဟုသေချာစွာပြောသောအတိတ်ပဲဖြစ်သည်ကျွန်ုပ်မိဘများ၏အုပ်ကိုများတို့ရောက်သောအခါကျွန်ုပ်မကြာခဏယေရှုဒုတိယအကြိမ်ကြွလာသောနေ့ရှင်ပြန်ထမြောက်ခြင်း၏နာနှင့်တွင်ဤကိုတင်းကြိုင်းများမိကဲ့သို့ဖြစ်နေမည့်ပုံကိုမြင်ရောက်ကြည့်မိသည်ကျွန်ုပ်မဆောင်နိုင်တော့ပါယေရှုကတိပြုခဲ့သည်ထို့ကြောင့်တေချာသောအရာဖြစ်ပါသည်